နမောင်မြို့၌အထက်တန်းအဆင့်အလယ်တန်းအဆင့်ဘာသာရပ်စွမ်းရည်မြင့်ဆွေးနွေးပွဲကျင်းပရတဲ့တင်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ရှင်။မကွေးတိုင်းဒေသကြီးနမောင်မြို့နယ်ပညာရေးဌာနမှဥဆောင်ကျင်းပတဲ့အထက်တန်းအဆင့်အလယ်တန်းအဆင့်ဘာသာရပ်စွမ်းရည်မြင့်ဆွေးနွေးပွဲကိုယနေ့နေ့9:00အချိန်ကအမှတ်1အခြေခံပညာအထက်တန်းကျောင်းနှင့်အခြေခံပညာအထက်တန်းကျောင်းအောင်စန်းတို့တွင်ကျင်းပပြုလုပ်ခဲ့ပါသည်။အဆိုပါသင်တန်းများတွင်ဒုတိယမြို့နယ်ပညာရေးမှူးဦးဖုံးဟန်ဆန်းကအထက်တန်းအလယ်တန်းတင်ယူသည့်မြို့နယ်အစဉ်စွမ်းရည်မြင့်ဆွေးနွေးပွဲတွင်ဘာသာရပ်အလိုက်လိုအပ်ချက်များဆွေးနွေးခြင်းပူးပေါင်းဆောင်ရွက်မှုများပြုလုပ်ခြင်းတို့ဖြင့်သင်ကြားသင်ယူမှုပုံမှန်ထိရောက်အောင်မြင်စေရန်ဘာသာရပ်အလိုက်ပညာရေးပြည့်ဝတော်ဆရာဆရာမများပေါ်ထွန်းလာစေရန်အထက်တန်းအလယ်တန်းတင်ယူသည့်မြို့နယ်အစဉ်စွမ်းရည်မြင့်ဆွေးနွေးပွဲကိုအောင်မြင်စွာအကောင့်ထဲပေါ်ဆောင်ရွက်နိုင်ရေးနှင့်တင်ကြားတင်ယူမှုလုပ်ငန်းများကိုဆွေးနွေးနိုင်မဲ့အခွင့်အလမ်းများရရှိနိုင်စေရန်စတဲ့ရည်ရွယ်ချက်များဖြင့်တင်တန်းဖွင့်လှစ်တင်ကြားပေးရခြင်းဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ပါသည်။ဆက်လက်၍အထက်တန်းအဆင့်ဘာသာရပ်စွမ်းရည်မြင့်ဆွေးနွေးပွဲတွင်အထက်တန်းအဆင့်အလယ်တန်းအဆင့်ကျောင်းအုပ်ဆရာဆရာမကြီးများနဲ့အထက်တန်းပြဆရာဆရာမများတင်းနန်းသားတင်းနန်းတူ109ဦးနဲ့ဤပြဆရာဆရာမ9ဦးတို့ကဘာသာရပ်အလိုက်တင်ကြားပေးခြင်းနဲ့အလယ်တန်းအဆင့်ဘာသာရပ်စွမ်းရည်မြင့်ဆွေးနွေးပွဲတွင်အထက်တန်းအဆင့်အလယ်တန်းအဆင့်နဲ့မူလတန်းလွန်အဆင့်ကျောင်းများမှာအလယ်တန်းပြဆရာဆရာမတင်းနန်းသားတင်းနန်းတူ969ဦးနဲ့ဤပြဆရာဆရာမများ19ဦးတို့ကဘာသာရပ်အလိုက်တင်ကြားပေးလျက်ရှိပါသည်တင်နန်းကာလမှာမလ21မှ24ရက်နေ့အထိ4ရက်တင် जा ပို့ချပေးသွားမည်ဖြစ်ကြောင်းသိရပါတယ်။ဒီတင်းကိုတော့နမောင်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရိုက်ကူးပေးပို့ထားတာပဲဖြစ်ပါတယ်ရှင်။